မင်္ဂလာပါစပါတို့ဒီနေ့သွားမယ်ခေါင်းစဉ်က STEM ရဲ့နောက်ဆုံးမှရှိနေတဲ့ function နဲ့ economic importance အဲ့တော့ STEM လို့ပြောလိုက်တာနဲ့ STEM မှာစပါတို့တွေသွားခဲ့တဲ့ပုံစံတွေအများကြီးပဲကဲနောက်ဆုံးပုံစံ function of the STEM ရဲ့လုပ်ငန်းတာဝန်ပင်စီရဲ့လုပ်ငန်းတာဝန်ပင်စီကဘာတွေလုပ်ပေးတော့အဲ့တော့ပင်စီကဘာတွေလုပ်ပေးတော့လို့ပြောရင်းနဲ့မှအောင်မှာစပါတို့ကဘာပြန်နှွေးဖို့လို့တော့ဆိုတော့အရှိဘက်မှာဘာသင်ခဲ့ရည်လို့function of the root ကိုသင်ခဲ့ရည်အဲ့တော့အမြင့်ရဲ့လုပ်ငန်းတာဝန်ကဘာတွေရှိတော့အမြင့်မှာစပါဒီဘက်ကနေနေပြီးရေးလိုက်တယ် function function of the root အဲ့တော့ function of the root မှာအမျိုးအစားဘယ်နှမျိုးရှိအောင်3မျိုးပဲရှိတယ် anchorage anchorage ရဲ့နံပါတ်2က absorption absorption နံပါတ်3မျိုးအစားက for storage storage ဆိုပြီးတော့အမျိုးအစား3မျိုးသွားခဲ့ပြီအဲ့တော့ဒါတွေကိုဘာလို့တော့မဆိုတော့အများတန်းချိန်နေရမှာ chapter 1မှာ function က3ခုရှိတယ်ပြီးခဲ့တဲ့ဟာက function of the root အခုသွားမှာက function of the stem နောက်မှလာမယ့်ဟာက function of the leaf ဆိုတော့အမျိုးအစား3မျိုးအဲ့တော့3မျိုးရှိနေတာဖြစ်တဲ့အတွက်3မျိုးလုံးပြီးလို့ရှိရင်ရောရွာတတ်တယ်နော်အဲ့တော့အများတန်းပဲဘယ်ခေါင်းစဉ်ကဘယ်ပု္ပ္ပစာဘယ်ခေါင်းစဉ်အောက်မှာတော့ဆိုတဲ့ဟာကိုအများတန်းချိန်နေဖို့လိုတယ်စရအောင် function of the stem ပင်စီရဲ့လုပ်ငန်းတာဝန်ပင်စီရဲ့လုပ်ငန်းတာဝန်မှာအမျိုးအစား2မျိုးပဲရှိတယ် support နဲ့ conduction support ကထောက်ပံ့ခြင်း conduction ကတည်ယူပို့ဆောင်ခြင်းတည်ပို့ပေးတာပေါ့တည်ယူပို့ဆောင်ခြင်းအဲ့တော့ root မှာအမျိုးအစားဘယ်နှမျိုးရှိတော့3မျိုး stem မှာအမျိုးအစားဘယ်နှမျိုးတော့2မျိုး support နဲ့ conduction support အထောက်ပံ့အဲ့ဒီ support မှာကို it includes ပါဝင်တဲ့ two parts အပိုင်း2ပိုင်း support မှာအပိုင်း2ပိုင်းပါဝင်တဲ့ A the main trunk အဓိကပစ္စည်း that support ထောက်ပံ့ပေးတဲ့ the whole plant တပင်လုံးကိုအဓိကပစ္စည်းကထောက်ပံ့ပေးတယ်အဲ့တော့တပင်လုံးလို့ပြောလိုက်တာနဲ့မြေပေါ်မှာပေါ့မြေပေါ်မှာဆိုရင်အဓိကဘာရှိမလို့ main ပစ္စည်းရှိမယ်အဲ့ဒါက main ပစ္စည်း main main trunk main trunk အဲ့တော့ main trunk ကဘာပဲတော့ main stem ပဲပေါ့အတူတူပဲအဲ့တော့မြေအောက်မှာကတော့အမြင့်ရှိမယ်အဲ့တော့တကယ်အဓိကပစ္စည်းကဘာလို့မလို့အပေါ်မှာရှိနေတဲ့အကိုင်အပွင့်အရွက်အတီးအဲ့ဒါတွေအကုန်လုံးဘာလို့မှာသူထောက်ပံ့ပေးထားမှာပေါ့ဟုတ်တယ်မလားအဲ့တော့အဓိကပစ္စည်းကတပင်လုံးကိုထောက်ပံ့ပေးထားတယ် B the branches အကိုင်မှာ the bell ပါဝင်တဲ့ leaves အရွက်တွေ flowers အပွင့်တွေ fruits အသီး and emergent ဆိုတာဘေးကိုင်းခွဲတယ်အဲ့တော့နဘေးမှာအခါဘာတွေပါမလို့ဆိုတော့အကိုင်အပွင့်အရွက်တွေပါမယ်အဲ့ဒါနဲ့အတူတူဒီမှာဘာတွေရှိအောင်မလို့ဘေးကိုင်းခွဲအသေးလေးတွေရှိအောင်မှာပေါ့ရပြီနော်ပြန်ပြောပြီအဓိကပင်စီကတပင်လုံးကိုသူဘာလုပ်ပေးမလို့ support ထောက်ပံ့ပေးထားမယ်ဒုတိယထောက်ပံ့ပေးထားတဲ့ဟာကဘယ်သူတွေကထောက်ပံ့မလို့အကိုင်းတွေအပွင့်တွေအရွက်တွေဘေးမှာရှိနေတဲ့ရဲ့အကိုင်းအပွင့်အရွက်တွေကလည်းဒီတပင်လုံးကိုထောက်ပံ့ပေးထားတယ်အဲ့တော့ခွဲလိုက်လို့ရှိရင်နံပါတ်1က main trunk နံပါတ်2ကဘာဖြစ်မလို့နဘေးမှာရှိနေတဲ့အကိုင်းအပွင့်အရွက်အသီးတွေနဘေးမှာရှိနေတဲ့ emergence ပေါ့ဘေးကိုင်းတွေemergence တွေရမလားအဲ့တော့ပြန်ပြောပြီး function of the stem ပစ္စည်းရဲ့လုပ်ငန်းတာဝန်မှာ2မျိုးရှိတယ်ပထမတစ်မျိုးက support ထောက်ပံ့ခြင်းအဲ့ဒီ support မှာခွဲလိုက်လို့ရှိရင်အမျိုးအစားက2မျိုးပထမတစ်မျိုးကအဓိကပစ္စည်းထောက်ပံ့တယ်ဒုတိယတစ်မျိုးကဘေးကိုင်းတွေကိုထောက်ပံ့တယ်ကဲအဲ့တော့ဆိုရင်တစ်ခါတည်းအသက်တွဲဖတ်ကြည့်အောင် function of the stem ပစ္စည်းရဲ့လုပ်ငန်းတာဝန် support it includes two parts အပိုင်း2ပိုင်းပါဝင်တယ်The main trunk that support the whole plant တပင်လုံးကိုအဓိကပစ္စည်းက support ထောက်ပံ့ထားတယ် The branches အကိုင် that bear leaves အရွက်တွေ flowers အပွင့်တွေ fruit အသီး emergence ဘေးကိုင်းတွေကိုအဲ့တော့ဘေးဘက်မှာရှိနေတဲ့အကိုင်အပွင့်အရွက်အသီးတွေကို
ထောက်ပံ့တာကဒုတိယအထောက်ပံ့တစ်မျိုးနှစ်မျိုးပြန်ပြောပြီး support it includes two parts the main trunk that support the whole plants and the branches that bear leaves flowers fruit and emergency လို့လည်းဖတ်ကြတယ်ကျမတို့ emergency နဲ့ဖတ်လိုက်ပြီထောက်ပံ့မှုက support အပိုင်းနှစ်ပိုင်းပါဝင်တယ် it includes two parts တစ်ပေလုံးကိုအဓိကပစ္စည်းအနေနဲ့ထောက်ပါတယ် the main trend that support the whole plants ကျန်တဲ့ထောက်ပံ့မှုတစ်ခုကဘေးကိုင်းနေပါ the branches that bear leaves flower fruit and emerges ကဲဒုတိယတစ်ပိုင်းက conduction တည်ပို့ခြင်း conduction တည်ပို့ခြင်း to conduct တည်ပို့တယ် water ရေတွေကို from the road အမြစ်ကနေ to all the area parts လေပေါ်မှာရှိနေတဲ့အပိုင်းအားလုံးအဲ့တော့ဘာလို့မှာအမြစ်ကနေနေပြီးတော့လေပေါ်မှာရှိနေတဲ့အပိုင်းတွေကိုဘာတွေတည်သွားမလို့ရေတွေတည်သွားမယ်အဲ့တော့ဒီအောက်မှာရှိနေတာကဘာကြီးတော့ road အမြစ်ကနေနေပြီးတော့ဘာလို့လုံးမလို့လေပေါ်မှာရှိနေတဲ့အပိုင်းဆိုခဏနေပြောတဲ့အတိုင်းဆိုရင်အဓိကပင်စီရှိမယ်ဘေးကိုင်းခွဲမှာဘာတွေပါမလို့အပွင့်တွေအရွက်တွေအသီးတွေပါမှာပေါ့ဒါတွေအကုန်လုံးဘာလုပ်ပေးမှာရေတည်ပို့မယ်အဲ့တော့အတည်လိုက်တာကဘာလို့တည်သွားတော့ water ကိုတည်သွားမှာရေကိုတည်သွားမယ်ရမယ်နော်and လို့သွားထားတာဖြစ်တဲ့အတွက်သူ့နာမဘယ်နှခုရှိတော့နှစ်ပိုင်းကွဲသွားပြီအဲ့တော့အရှိဘက်ကဒါကတစ်ပိုင်းနောက်တစ်ခု and to conduct တည်ပို့တယ် food အစာ manufacture ထုတ်လုပ်ပြီးတော့ခြေဖြတ်ပြီးသားအစာတွေကိုတည်ပို့တယ် by the leaves အရွက်ကနေ to the other part of the plant တပင်လုံး other part အခြားအပိုင်း of the plant အပင်ရဲ့အခြားအပိုင်းမှာရှိနေတဲ့ဟာတွေကိုဘာလုပ်ပေးမလို့အစာတွေတည်ရမယ်အဲ့တော့ပထမတည်ရကဘာဒုတိယတဲ့ water ကိုတည်ဒုတိယတည်ရတာဘာဒုတည်မဲ့ food အစာတွေကိုတည်ရမှာပေါ့ပြန်ပြောပြီး conduction မှာလည်းဘယ်နှပိုင်းရှိတော့နှစ်ပိုင်းရှိတယ်ရေကိုတည်တဲ့အပိုင်းရဲ့အစာကိုတည်တဲ့အပိုင်းရဲ့ရေကိုတည်မှာကဘယ်သူကနေတည်မလို့အမြစ်ကနေလေပေါ်မှာရှိနေတဲ့အပိုင်းအကုန်လုံးကိုပို့ပေးမှာလေပေါ်မှာရှိတဲ့အပိုင်းအကုန်ပို့ဒုတိယတစ်ပိုင်းကအစာ to conduct food manufacture by the leaf အရွက်ကနေထုတ်လုပ်ပြီးသားအစာတွေကိုအပင်ရဲ့လိုအပ်တဲ့အစိတ်ပိုင်းကိုပို့မယ်လိုအပ်တဲ့အစိတ်ပိုင်းဆိုတော့ तू ဘယ်သူပြန်ပို့မှာပင်စီတွေကိုလည်းပို့မယ်အမြစ်တွေကိုလည်းပို့မယ်အကိုင်းတွေလည်းပို့မှာပေါ့ဟုတ်တယ်မလားအဲ့တော့ conduction တစ်ခုတည်းပဲဟိုနော်နံပါတ်ပေးတာလည်းရှိတယ် function of the stem ကနံပါတ်တန် support တစ်ခုတည်းပဲလဲနံပါတ်ပေးတော့ conduction တစ်ခုတည်းပဲလဲနံပါတ်ပေးတယ်ဒါမှမဟုတ်ရင်လဲ function of the stem ကို9မှတ်ပေးတာလည်းရှိတယ်ညာတော့အဖြစ်တော့တရားက2မှတ်တန်ပေးတယ်ကဲအတန်ထွက်ဖတ်ပြီး conduction to conduct water from the root to all the area parts and to conduct food manufacture by the leaves to the other part of the plant conduction တည်ပို့ခြင်း to conduct water ရေတွေကိုတည်ပို့တယ် from the root အမြင့်မှ to all the area parts လေပေါ်မှာရှိနေတဲ့အပိုင်းအားလုံးတို့to conduct water from the road to all the area part အမြစ်ကနေနေပြီးတော့လေပေါ်မှာရှိနေတဲ့အပိုင်းအားလုံးတို့ရေကိုတည်သွားပြီမယ် and ပြီးတော့ to conduct food manufacture အစာတွေကိုထုတ်လုပ်ပြီးတယ်ထုတ်လုပ်ပြီးသားအစာတွေကိုတည်ပို့ပေးမယ် by the leaves အရွက်ကနေနေပြီးတော့ထုတ်လုပ်ပြီးသားအစာတွေကိုတည်ပို့တယ် to the other part of the plant အပင်ရဲ့အခြားအစိတ်အပိုင်းအားလုံးတို့ပြန်ပြောပြီး conduction တည်ပို့ခြင်းto conduct water from the root to all the area parts အမြစ်ကနေရေတွေကိုလေပေါ်ရှိအပင်အားလုံးကိုတည်ပေးမယ် and to conduct food manufacture by the leaves အရွက်ကနေနေပြီးတော့ထုတ်လုပ်ပြီးသားအစာတွေကိုတည်ပို့တယ် to the other part of the plant အပင်ရဲ့အစိတ်ပိုင်းအားလုံးတို့အဲ့တော့ function of the stem မှာဘယ်နှမျိုးနှစ်မျိုး support နဲ့ conduction support မှာအပိုင်းနှစ်ပိုင်းရှိတယ်အဓိကထောက်တာက the main trunk that support the whole plant ဒုတိယထောက်တာကဘေးကန်အကုန် the branches that bear leaves flower fruit and emergence ဒုတိယတစ်ပိုင်းက conduction မှာလည်းနှစ်ပိုင်းရှိတယ်ပထမတစ်ပိုင်းကရေကိုတည်ပို့မယ် to conduct water from the root to all the area parts ကျန်တဲ့တစ်ပိုင်းကအစာတွေကိုတည်ပို့တယ် and to conduct food manufacture by the leaves to the other part of the plant နှစ်ပိုင်းရမလားသိချကြည့်ဖို့လိုမယ်အဲ့တော့ function of the root မှာက anchor absorption for storage function of the stem မှာက support နဲ့ conduction
အဲ့တော့နောက်ထပ်တစ်ပိုင်းမှာ function of the leaves လာလို့ရှိရင်လေဒီခေါင်းစဉ်၃ခုကိုနှိုင်းရှင်းပေးရမယ်ကဲ stem ရဲ့နောက်ဆုံးတစ်ပုဒ် the less economic importance စီးပွားရေးအရာအရေးပါပုံစီးပွားရေးကဘလို့အရေးပါတော့လဲအဲ့တော့ function of the function root ပေါ့နော် root ရဲ့ economic မှာဘာလို့တော့အမြစ်တွေကအရန်ကိုအရေးကြီးတယ်တချို့အမြစ်တွေကတကြားဖော်ဆက်တဲ့နေရာမှာသုံးတယ်တချို့အမြစ်တွေကစေဝါဖော်ဆက်တဲ့နေရာမှာသုံးတယ်အမြစ်တွေကိုအစိမ့်လိုက်စားတယ်ဒါမှမဟုတ်ချက်ပြုတ်ပြီးစားတယ်ဒါအရှိဖက် root တော့မှတင်စမားတို့တွေလေ့လာခဲ့ပြီအဲ့တော့ stem ရဲ့ economic ကဘယ်လိုကြီးတော့ပေါ့ကြည့်ကြည့်အောင်ဒါက9မှတ်တောင်ပေးပါတယ် stem က9မှတ်ပေးတယ် a large number အရေအတွက်အများကြီး of useful အသုံးဝင်တဲ့ medicinal ဆေးဝါးဖော်စပ်တဲ့ product ထုတ်ကုန်တွေ derive ရရှိတဲ့ from stem ပင်စီမှအဲ့တော့ stem ကနေနေပြီးတော့ဆေးဝါးဖော်စပ်တဲ့နေရာမှာလည်းအသုံးပြုတယ်တခြားနေရာမှာလည်းအများကြီးအသုံးဝင်တယ် a large number of useful and medicinal product derived from stem ပင်စီကနေဆေးဝါးဖော်စပ်တဲ့နေရာမှာလည်းအသုံးဝင်တယ်ဆေးဝါးဖော်ထုတ်လုပ်တဲ့နေရာမှာလည်းအသုံးဝင်တယ်တခြားသောနေရာတွေမှာလည်းအသုံးဝင်တယ်အဲ့တော့တခြားသောနေရာတွေမှာဘာတွေနေရာတွေပေါ့ဘလို့ပင်စီတွေကဘလို့အသုံးဝင်တော့ဆိုတော့လေ့လာရအောင်နံပါတ်1မျိုးစားက bamboo ဝါနံပါတ်1ဝါက is one of the most important material most အများ important အရေးကြီးတဲ့ material ပစ္စည်းအဲ့တော့အရေးကြီးတဲ့ပစ္စည်းတွေထဲကတစ်ခုပဲဖြစ်ပါတယ်အဲ့တော့စဉ်းစားကြည့်ကြအောင်ဝါလို့ပြောလိုက်တာနဲ့ဆမတို့ရဲ့လူသုံးကုန်ပစ္စည်းတွေမှာဝါကိုအသုံးပြုတယ်နေအိမ်ဆောက်လုပ်တဲ့နေရာမှာဝါကိုအသုံးပြုတယ်အိုးခွက်ပကန်းတွေနှီးနောက်ပြီးလို့ရှိရင်သကောဖျာစသဖြင့်နော်အဲ့ဒီနေရာမှာဝါကိုအသုံးပြုတယ်ထိုင်ခုံတွေမှာလည်းအသုံးပြုတယ်ပဒင်းပေါက်တွေမှာလည်းအသုံးပြုတယ်တချို့တွေဆိုရင်ကြံခင်းတွေမှာလည်းအသုံးပြုတယ်အဲ့ဒါကဝါကိုလူသုံးကုန်ပစ္စည်းတွေအပြင်ဘယ်မှာတွေဘာသုံးတော့စားတဲ့နေရာမှာမသုံးဘူးလားမြစ်အဲ့ဒါနော်မြစ်ချင်မြစ်အဲ့ဒါဘာလို့တော့ဒီရဲ့ဝါအနုကနေနေပြီးတော့ထုတ်လုပ်ထားတာ variously အယံကို use အသုံးပြုတယ် in this country ဒီတိုင်းပြည်မှာကျမတို့ရဲ့နိုင်ငံမှာဝါကိုအယံကိုအသုံးပြုတယ်အရေးကြီးတဲ့ပစ္စည်းတွေထဲမှာထုတ်လုပ်တဲ့နေရာမှာလည်းဝါကိုလုပ်တယ်အဲ့တော့ပြောရမယ်ဆိုရင်တော့လူသုံးကုန်လူသုံးတဲ့နေရာမှာကောစားသုံးတဲ့နေရာမှာရောဘာလို့တော့ဝါကိုအသုံးပြုတယ်ရမယ်နော်အဲ့တော့ကျမတို့ကတစ်ခုကိုလေ့လာတစ်ခါတည်းပဲသွားကြည့်အောင်အတန်ရွယ်ဖတ်ပြီး economic importance a large number of useful and medicinal products derived from stems ပင်စီဆေးဝါးဖော်စပ်တဲ့နေရာမှာလည်းအသုံးပြုတယ်လူသုံးကုန်နေရာမှာလည်းအသုံးပြုတယ် bamboo ဝါ is one of the most important material အရေးကြီးတဲ့ထုတ်လုပ်ပစ္စည်းတွေမှာအသုံးပြုတယ် variously used in this country ကျမတို့ရဲ့ဒီတိုင်းပြည်မှာအရန်ကိုအသုံးပြုတယ်ပြန်ပြောပြီး bamboo is one of the most important material အရန်ပစ္စည်းလူသုံးကုန်ပစ္စည်းတွေမှာအသုံးပြုတယ် you variously used in this country ကျမတို့ရဲ့ဒီနိုင်ငံမှာလူသုံးများတဲ့ပစ္စည်းပဲဖြစ်တယ်အဲ့တော့ရပြီနံပါတ်2က timber ဆိုတာဘာတွေတော့ဆိုတော့တစ်သားကိုပြောတာ timber ကတစ်သားလို့ပြောလိုက်တာနဲ့ဘယ်အပင်ကနေမဆိုတစ်သားတော့မဟုတ်ဘူးဘလို့တစ်သားတွေတော့ဆိုတော့ obtain ရရှိတယ် from မှ woody trunk တစ်မာပင် woody ကတစ်မာ trunk ကပင်တစ်မာပင် of tree တစ်ပင်ရဲ့တစ်မာကနေ maybe use အသုံးပြုတယ် in many different way many အများကြီး different မတူကွဲပြားခြားနားတဲ့ way လုပ်ငန်းစဉ်တွေမှာအသုံးပြုတယ်အဲ့တော့စဉ်းစားကြည့်အောင်တစ်မာလို့ပြောလိုက်တာ ਨੇ ဘယ်မှာလုံးလို့အိမ်ဆောက်တဲ့နေရာမှာအသုံးပြုမယ်ဂဒင်းတွေမှာအသုံးပြုမယ်ဗီဒိုတွေမှာအသုံးပြုမယ်အိုးခွက်ပကန်းတွေကြာရှည်နှစ်ပေါင်းများစွာကြာရှည်အထားခံတဲ့ပစ္စည်းတွေမှာဘာလို့မှာ woody trunk တစ်မာပင်ရဲ့ timber တစ်သားကိုအသုံးပြုမှာပေါ့ကျမတို့တွေလန်တရာဆောက်တဲ့နေရာမှာဘယ်လိုလုံးမလို့တစ်မာတွေကိုအသုံးပြုတယ်အိမ်ဆောက်တဲ့နေရာမှာတစ်မာတွေကိုအသုံးပြုတယ်ရမလားရမယ်နော်အဲ့တော့ woody trunk လို့ပြောတဲ့ဟာမှာကျမတို့ရဲ့အိမ်တွေလန်တရာတွေအပြင်ဘာတွေမှာအသုံးပြုလို့ကျမတို့ရဲ့လူသုံးကုန်ပစ္စည်းတွေမှာလည်းtimberလို့ခေါ်တဲ့တစ်သားကိုအသုံးပြုတာပေါ့အဲ့တော့ဟုတ်ပြီတစ်မာကိုတော့ဒီပစ္စည်းတွေမှာအသုံးပြုတယ်ဘလို့ပစ္စည်းတွေမှာတော့
belu te malo khori dong so the best timber account song te ma amyu sa de ga derive ya shi de from thick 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 ka jun thick ka jun ပြင်ကတိုးပင်အင်ကအင်ပင်ကညင်ကညင်ပင်ဒါတွေကလုံးဝပင်စီလုံးဘက်အကြီးတွေနဲ့အပင်ကျွန်းပြင်ကတိုးအင်ကညင် take ပြင်ကတိုးအင်အန်ကညင်ဒီအပင်တွေကဘာကြီးတော့တစ်မာပင်အမျိုးအစားတွေအဲ့တော့စမတို့နိုင်ငံကတော့ဘာကြီးတော့ကျွန်းတစ်အကောင်ဆုံးထွက်တဲ့ပေါ့ဘာညာပေါ့စတဲ့ဖြင့်အခုတော့ဘာဖြစ်သွားပြီတော့ကျွန်းတစ်တွေကလည်းကုန်တလောက်နေနေရှိနေအဲ့တော့ဘယ်လိုမျိုးမှပဲဖြစ်ဖြစ်ဆမတို့ကဒါကကြတော့တဘာဝပစ္စည်းတွေကိုထုတ်ယူသုံးစွဲတာဖြစ်တဲ့အတွက်တဘာဝပစ္စည်းတွေကအချိန်တန်ရင်ဘာဖြစ်သွားမှာအတိုင်းတာ limit ရှိတယ်အကန့်အသတ်ရှိနေတယ်အကန့်အသတ်ရှိနေတာဖြစ်တဲ့အတွက်ကုန်သွားမှာပါဒီဟာတွေမကုန်အောင်ဘာပြန်လုပ်ရမှာကျွန်းပင်ကိုစိုက်မယ်ကျွန်းပင်ကိုခုံမယ်အင်ပင်ကိုခုံမယ်ကညင်ပင်ကိုခုံမယ်အဲ့တော့တို့ဆမတို့ကဘာလုပ်ရမှာပြန်ပြီးတော့အစားထိုးစိုက်ပြိုးဖို့လိုတာဒီဟာတွေစိုက်လိုက်တာဖြစ်တဲ့အတွက်10နှစ်ကနေနေပြီးတော့အနှစ်30ကနေအနှစ်50ဆမတို့ရဲ့နောင်လာမဲ့သားဆက်မြေးစဲမှာဘာပြန်လုပ်ရမှာဒီအပင်တွေပြန်ပြီးတော့ကြီးထွားပြီးပြန်ပြီးအသုံးပြုလို့ရမှာအခုဆမတို့ကဘာပဲလုပ်နေခုတ်ပဲခုတ်နေထုတ်ပဲထုတ်နေသုံးပဲသုံးနေပြန်ပြီးတော့အစာသွင်းတာရှိလားမရှိဘူးเนาะဒါဆမတို့ရဲ့လိုအပ်ချက်လူတွေကပဲဒီတဘာဝပတ်ဝန်းကျင်လောကကြီးကိုဖျက်ဆီးနေတာကဲပြန်ပြောပြီး timber တစ်သား obtained from woody trunk or tree တစ်ပင်ရဲ့တစ်မှာအမျိုးအစား maybe used in many different way လုပ်ငန်းစဉ်အမျိုးမျိုးမှာအသုံးပြုတယ် the best timber are derived from thick ပင်ကတို in and ကညီဒီအပင်တွေကတော့အကောင်းဆုံးတစ်မှာအမျိုးအစားပြန်ပြောပြီး timber တစ်သား obtained from woody trunk or tree တစ်ပင်ရဲ့တစ်မှာကနေရရှိတယ် maybe used in many different way လုပ်ငန်းစဉ်အမျိုးမျိုးမှာအသုံးပြုတယ် The best timber are derived from thick ပြင်ကတို in and ကညင်အကောင်းဆုံးတစ်မှာမျိုးစားတွေကကျွန်းပြင်ကတိုအင်ပင်ကညင်ပင်မျိုးစားတို့ပဲဖြစ်ပါတယ်ရမယ်နော်အဲ့ဒါက timber ဟုတ်ပြီနံပါတ်3ကဲနံပါတ်3သွားပြီ3က the stem ပင်စီ of jute ကဘာလဲ jute ကဂုံလျှော်produce ထုတ်လုပ်ပေးတဲ့ important အရေးကြီးတဲ့ fiber အမြင်အဲ့တော့ဂုံလျှော်ပင်ရဲ့ပင်စီကနေဂုံလျှော်ရဲ့ပင်စီကနေနေပြီးတော့အရေးကြီးတဲ့အမြင်လေးတွေကိုထုတ်လုပ်ပေးတယ်အဲ့တော့ဂုံလျှော်ပင်လို့ပြောလိုက်တာနဲ့ဆမတို့တွေဘာတွေထုတ်လုပ်မှာဘာတွေပါမှာအရင်တော့ဆိုရင်ဆမတို့တွေသုံးနေတယ်အခုနောက်ပိုင်းမှာဆိုရင်ဂုံလျှော်လိုမျိုးဆိုရင်အိတ်တွေမှာသုံးတယ်ဂုံလျှော်အိတ်တွေကြိုးကျစ်တဲ့နေရာတွေမှာကြိုးကျစ်တဲ့ဂုံလျှော်ကျိုးတို့ဂုံလျှော်အိတ်တို့ဆိုသူကကြာရှည်ခံတဲ့ပစ္စည်းတွေအခုနောက်ပိုင်းမှာဆိုရင်ဂုံလျှော်ပင်တွေရှာလာတဲ့ဟာမှာဆိုဘာတွေတော်လာဆိုတော့ဆလာအိတ်တွေလေပလတ်စတစ်နဲ့လုပ်လာတဲ့ရေနံရဲ့နောက်ဆုံးထွက်တဲ့ကုန်ပစ္စည်းကနေထုတ်လုပ်တဲ့ဆလာအိတ်တွေပေါ့ပလတ်စတစ်တွေအဲ့ဒီဟာတွေကနေနေပြီးတော့အသုံးပြုတယ်အရင်တော့ကတော့ဂုံလျှော်အိတ်တို့ဂုံနီအိတ်တို့လေအဲ့ဒီဂုံနီအိတ်လိုမျိုးဆိုရင်ဟိုဟာပေါ့အရင်တော့မီးလောင်ခဲ့တယ်ပေါ့အကယ်၍မီးလောင်ခဲ့တယ်ဆိုဂုံနီအိတ်ကိုရေဆွတ်ပြီးလို့ရှိရင်အဲ့ဒီဟာကိုမီးလောင်တဲ့ဟာကိုအုပ်လိုက်လို့ရှိရင်သူကငြိမ်တယ်အခုနောက်ပိုင်းမှာဆိုရင်တော့ဆလာအိတ်ကိုရေဆွတ်ပြီးသွားပြီးတော့အုပ်လို့မရဘူးပေါ့ဆလာအိတ်ကြီးမီးလောင်သွားမှာပေါ့အဲ့တော့ဂျူးဂုံလျှော်ဟုတ်ပြီဂုံလျှော်လို့ပြောလိုက်တာနဲ့ဂုံလျှော်ကဘယ်ဒီဖက်မှာဆိုတော့အဲ့ဒီပင်လယ်နားနီးတဲ့ချောင်းမြောင်းတွေနဲ့ပင်လယ်ကမ်းစပ်တွေနဲ့နီးတဲ့နေရာမှာသူကအပေါက်များတယ်တောင်ပေါ်ဒေသတွေလိုမျိုးမှာဆိုတော့ဂုံလျှော်မရှိဘူးဥပမာရှမ်းပြည်နယ်မှာဆိုရင်ဂုံလျှော်မထွက်ချင်းပြည်နယ်ကချင်ပြည်နယ်အဲ့ဒီမှာဆိုရင်တော့ဂုံလျှော်မထွက်ဒီရဲ့ဂုံလျှော်ကအေယာဝတီတိုင်းတို့မြန်မာပြည်ရဲ့အောက်ဘက်မှာရှိနေတဲ့ရမော်လမြိုင်တနင်္သာရီအဲ့ဒီဘက်မှာဆိုရင်ဒီဂုံလျှော်ပင်တွေထွက်တယ်ရမယ်နော်အတန်တွဲပတ်ပြီး the stem of juice produce important fibers ဂုံလျှော်ပင်ကနေအရေးကြီးတဲ့အမြင်တွေကိုထုတ်လုပ်ပေးတယ်အဲ့ဒီအမြင်ကနေနေပြီးတော့လူသုံးကုန်ပစ္စည်းတွေကိုထုတ်တယ် the stem of juice produce important fiber အရေးကြီးတဲ့အမြင်တွေကိုထုတ်လုပ်ပေးတယ်ရမယ်နော်အဲ့ဆိုဘယ်နှခုပြီးသွားပြီတော့3ခုပြီးသွားပြီပထမတစ်ခုက bamboo ဒုတိယတစ်ခုက timber တတိယတစ်ခုက fiber okay နံပါတ်4က the extract from the stem of sugar cane ဆိုတာဘာကြီးတော့ကြံပင်ကိုပြောတာ
Samaroa, Banedono, Jan no done, Turuga, sugar cane, Jamping. Produce tolobede, sugar, the jow tolobede. Jamping go J, Jambian in Naviro, a yidi twala, Jan yibo, twala a yigo, jo. Around in Naviro Palomno, sugar, the jow tolobede. Hobby, Samaro diaga, sugar, the jow tolobes or a rotiba. Who was shape a root on Mali? Root on one, but do toga. B root go toga, no, European. B R O D root, B root le patodo, the jam tola. Tote, that it is a mano palotama, to a viro, matabu. Yamna? The extract from the standard sugar cane produce sugar. Jambiye, Pensigo, J like Bido, Tolaraga, sugar, the Jao Tolode. Da Pensidio Samaro Atombu be Tolade Harina. Biro Gabadu Doma, Amigo Dombido, Tolade. Number 9. Mikli Juga, Bido, no say. From rubber tree, rubber bema. Rubber be a segani, produce Tolode, rubber look or the house. Or a rubber so in body tobimo, Gata Yaru. Oh, Panaya outcan, so biari. Pana outcan, so biari. Belution the choso balodo, Cape Setima. No? လူသုံးကုန်ပစ္စည်းတွေမှာဒါကိုအသုံးပြုတယ်အဲ့တော့ तू ကလည်းဘယ်သူကနေပဲရတော့ပင်စီကနေပဲရတာ make liquid from rubber tree rubber ပင်ကနို့စီကနေ produce rubber ကိုရတယ်ဒါလည်းအတူတူပဲ rubber ပင်ကိုသူတို့ချစ်ထားတယ်ရလာတဲ့ရဲ့အစေးအဖြူအောင်အစေးကိုကြိုလိုက်တယ်အဲ့ဒါ rubber ချက်အပြားကြီးရလာတယ်နော်အဲ့တော့ rubber ပင်လို့ပြောလိုက်တာနဲ့ rubber ပင်ကလည်းဘယ်မှာရမလို့မော်လမြိုင်တကြောနော်စမတို့မော်လမြိုင်တကြောဘက်မှာရှိမယ်ပြီးလို့ရှိရင်အဲ့ဒီတနင်္လာရီဘက်အဓိကတွေးတာကတော့မော်လမြိုင်တကြောဘက်မှာဒီရဲ့ rubber ပင်ကိုတွေ့ရတယ်အဲ့တော့ economic important မှာအမျိုးအစားဘယ်နှမျိုးတော့5မျိုးပထမက bamboo ဒုတိယက timber တတိယက fiber နံပါတ်4က sugar နံပါတ်5က rubberကဲတက်တွဲဖက်ပြီ economic important စီးပွားရေးအရာအရေးပါပုံ A large number of useful and medicinal products derived from stem ပင်စီကနေရရှိလာတဲ့ဟာကိုစေဝါအဖြစ်ဖော်ဆက်တဲ့လူသုံးကုန်အနေနဲ့အသုံးပြုတယ် Bamboo is one of the most important material variously used in this country ဝါအရန်ကိုလူသုံးများတယ်အရေးကြီးတဲ့ပစ္စည်းတွေကိုအသုံးပြုတဲ့နေရာမှာစမတို့ရဲ့နိုင်ငံကအရန်ကိုအသုံးများတယ် Timber တစ်တာ obtained from woody channel tree may be used in many different ways တစ်မှာပင်ရဲ့ပင်စီကနေရရှိတဲ့တစ်တာကိုလည်းနီလန်မျိုးစုံမှာအသုံးပြုတယ် The best timber are derived from thick ပြင်ကတိုးအင်းနဲ့ကင်ညင်အကောင်းဆုံးတစ်မှာမျိုးစားတွေကကျွန်းပြင်ကတိုးအင်းနဲ့ကင်ညင်ပင်ပဲဖြစ်တယ် The stem of jute produce important fiber ဂုံလျှော်ရဲ့ပင်စီကနေနေပြီးတော့အရေးကြီးတဲ့ဟာကိုထုတ်ပေးတာက fiber ဂုံလျှော်ပင်ဂုံလျှော်အမြင်တွေကိုထုတ်ပေးတယ် The extract from the stem of sugar cane ကြံ produce sugar ကြံပင်ရဲ့ပင်စီကနေထုတ်လုပ်လိုက်တာကတကြားကိုထုတ်လုပ်ပေးတယ် Make liquid from rubber tree produce rubber ပင်ရဲ့နို့စေကနေထုတ်လုပ်တာက rubber ကိုထုတ်လုပ်ပေးတယ်ရမလားဟုတ်ပြီအဲ့တော့ဆမတို့ဘာဖြစ်သွားပြီတော့ function of the stem လည်းပြီးသွားပြီ economic impact ပြီးသွားပြီဒီနှစ်ခုနဲ့ပတ်သက်ပြီးတော့မေးခွန်းလေးတစ်ခါတည်းကြည့်အောင် state ရှင်းပြပါ the function of stem ရဲ့လုပ်ငန်းတာဝန် as support အထောက်ပံ့တတိထားမိလား function of stem မှာအမျိုးအစားဘယ်နှမျိုးရှိအောင်နှစ်မျိုးရှိတယ် support နဲ့ contention သူဘာပဲမေးလိုက်တော့ support ပဲမေးထားတာအဲ့တော့ support ပဲဖြည့်ခိုင်းလိုက်တယ်နှစ်မှတ်ပေးတယ်အကယ်၍ state the function of stem ပဲမေးထားတယ်ဆိုရင်တော့ဘာဖြစ်မလို့တပုတ်လုံးဖြည့်ရမှာပေါ့ရမယ်နော် what is the economic importance of stem ရဲ့ economic importance ကိုဘာကြီးတော့နဲ့အဲ့တော့ stem ရဲ့ economic importance ဖြည့်ခိုင်းတဲ့တပုတ်လုံး9မှတ် state ရှင်းပြပါ about the function of root ဘာဖြစ်တော့ function of root stem leaf အဲ့တော့သူဖြည့်ခိုင်းလိုက်တာဘာကြီးတော့ function of root function of stem function of leaves အဲ့တော့ function 3ခုလုံးကိုဖြည့်ခိုင်းလိုက်တာ root stem leaf function 3ခုလုံးဖြည့်ခိုင်းလိုက်တာအဲ့တော့ function of root မှာမျိုးစားဘယ်နှမျိုးတော့3မျိုး anchor rate absorption force storage
stem မှာဘယ်နှမျိုးတော့နှစ်မျိုး support နဲ့ condition leave ကတော့စမတို့တွေမတင်ရသေးရမလားဒီလိုမျိုးမေးလိုက်တယ်၃ခုလုံးမေးပြီးတော့10မှတ်ပေးလိုက်တာလည်းရှိတယ်အဲ့ဒါဆိုရင်ဒီနေရာမှာမေးခွန်းလေးကိုပြန်ပြောင်းလို့ရတယ် state about the economic importance of root stand and leaf ဆိုရင်ဘာဖြစ်သွားမှာroot ရဲ့ economic importance stem ရဲ့ economic importance leaves ရဲ့ economic importance 10မှတ်ရမလားရမနော်အဲ့ဒါဆိုရင်စမတို့ကအခုဘာဖြစ်သွားပြီတော့ခေါင်းစဉ်အကြီးကဘယ်နှခုဖြစ်သွားပြီတော့နှစ်ခုပြီးသွားပြီနော်အဲ့တော့အဲ့ဒီခေါင်းစဉ်အကြီးနှစ်ခုစမတို့နည်းနည်းလေးကြည့်အောင် root root ရဲ့ခေါင်းစဉ်အောက်မှာဘာရှိသွားပြီတော့ modify root MODIFIED modify root ပြီးလို့ရှိရင်သူ့ရဲ့ခေါင်းစဉ်အောက်မှာလာတာက MODIFIED modify tab root modify tab root ရဲ့အောက်မှာပြန်ပြီးခွဲလိုက်တာက MODIFIED modify advantage ADVENTITIOUS advantage roots modify advantage တို့ရဲ့အောက်မှာခွဲလိုက်တာကနံပါတ်1က pro root ဂိုင်းထောင်မြင့်နံပါတ်2အမျိုးအစားဘာမျိုးစားတော့ climbing root CLIMBING climbing root နံပါတ်3အမျိုးအစားကဘာမျိုးစားတော့ respiratory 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 root နံပါတ်4အမျိုးအစားက SUCKING second root of Hostoria ဆိုပြီးတော့အမျိုးအစား၄မျိုးရမယ်နော်ဒါကဆမတို့ပြီးသွားတဲ့ဟာဟုတ်ပြီအဲ့တော့ဒီအမျိုးအစားတွေပြီးသွားပြီးတဲ့ရောက်မှာဒီအမျိုးအစားတွေကနေနေပြီးတော့ခွဲလိုက်လို့ရှိရင်ထွက်လာမှာက function of root ပြီးလို့ရှိရင် economic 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 IMPORTANCE important economic important ရမနော်အဲ့တော့အခုပြီးသွားတာက stand ရဲ့အောက်ဘက်မှာကွဲတာက MODIFIED modify stand modify ရဲ့ stand အောက်မှာတခါတည်းပု္ပ္ပစာခွဲလိုက်တာက runner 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 နံပါတ်2အမျိုးအစားက TWINER twinner ဟုတ်တယ်နော်နံပါတ်3အမျိုးအစားက tundra TENDRIL tundra CLIMBER tundra climber နံပါတ်4အမျိုးအစားက RHIZOME rhizome နံပါတ်5က tuber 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 နံပါတ်6အမျိုးအစားက PHYLLOCLADE phylogate အဲ့တော့ stem ဘက်မှာလည်းပါရှိတော့ function of stem ရှိတယ်ပြီးလို့ရှိရင်ပါရှိပြီးတော့ ECONOMIC economic important ဆိုတဲ့အပုပ်ရှိတယ်ရမလားနည်းနည်းစီကွဲမလားကွဲမယ်နော်အဲ့ဒါဆိုရင်စမတို့ကဒီတစ်ပတ်မှာဘာဖြစ်သွားပြီတော့ဒီနေ့မှာက stem ကိုလုံးဝပြီးသွားပြီအဲ့တော့နောက်ထပ်သင်ခန်းစာဆိုရင်ဘာသင်ခန်းစာတက်မလို့ leaf ကိုတက်ရအောင် goodbye class